ကျွန်တော်တို့ရဲ့အသင်းရဲ့ပြင်သစ်ကွင်းလေလို့ပေါ့ပါဟာဒုတိယကိုခွဲစိတ်ကူတမှုခံရမှာဖြစ်တာကြောင့်အခုနှစ်ကောင်ပိုင်းမှာကျင်းပမယ်ကမ္ဘာဖလားပြိုင်ပွဲမှာပါဝင်နိုင်မှုမသေးကြတော့ဘူးလို့သိရပါတယ်အသက်20ကျော်နဲ့အရွယ်ရှိတဲ့ပေါ့ပါဟာပြီးခဲ့တဲ့ဇူလိုင်လမှာဒုတိယကိုခံစားခဲ့ရတာဖြစ်ပြီးတော့အခုနှစ်ရာသီဂျူပီတာအသင်းအတွက်တပွဲမှာပါဝင်ကစားရခြင်းမရှိသေးပါဘူး